ိုရိုနာဗိုင်းရပ်စ်ကပ်ရောဂါကာလကြီးမှာကျင်းပခဲ့တဲ့ထူးခြားတဲ့ဘွေနှင်းသဘင်အခမ်းအနားအကြောင်းပြောပြပါမယ်။ American Leader Academy ရဲ့ကျောင်းစင်ပွဲအခမ်းအနားကိုပြီးခဲ့တဲ့စနေနေ့ကကျင်းပခဲ့တာပါ။စစ်ကြောင်းစင်တထောင်နီးပါးကို American ဒူးသမရာ Mike Pence ကလည်းကိုယ်တိုင်တက်ရောက်မိန့်ခွန်းပြောကြားခဲ့တာပါ။ Caroline Basuti သတင်းပေးပို့ထားတာကိုကျွန်တော်ငိမ့်ချန်းကပြောပြပေးပါမယ်။ကိုလိုရာဒိုပြည်နယ်လေဒက်အကယ်ဒမီအကြောင်းကနောက်ဆုံးနှစ်ဘိုလောင်းတွေရဲ့ကျောင်းစင်ပွဲကိုကွင်းပြင်ကျယ်ကြီးထဲကျင်းပခဲ့ပါတယ်။လူတစ်ထောင်နီးပါးရှိတဲ့ဘိုလောင်းတွေဟာကိုဗစ် -19 ရောဂါအတွက်သတ်မှတ်ထားတဲ့စည်းကမ်းတွေကိုလိုက်နာခဲ့ကြတယ်လို့ပန်ဆယ်ဗေးနီးယားပြည်နယ်ကကျောင်းစင်ဘိုလောင်းလော်ရနာကပြောပါတယ်။ They were drawn with paint. ညခင်းတွေပေါ်မှာနေရာတွေသတ်မှတ်ထားပါတယ်။တနေရာနဲ့တနေရာရှစ်ပေပတ်လည်လောက်ဝေးပါတယ်။ကျမတို့ခုံတွေက4000အစွန်းနေရာတွေမှာတယောက်နဲ့တယောက်ရှစ်ပေခွာထားပါတယ်လို့ပြောသွားတာပါ။တခြားဆေးအခြေဆိုင်စခန်းတွေပိတ်ထားချိန်မှာ American ဒူးသမရာ Mike Pence ကိုယ်တိုင်လာရောက်ပြီးကျောင်းစင်မိန့်ခွန်းပြောကြားခဲ့တာပါ။ပြီးခဲ့တဲ့42ရက်အတွင်း Washington မြို့တော် DC အပြင်ဘက်ကိုပထမဆုံးချိန်သူထွက်လာတာဖြစ်ပြီးတော့ American အစိုးရအနေနဲ့နိုင်ငံကိုပြန်ဖွင့်ဖို့တိုက်တွန်းနေချိန်နဲ့တိုက်ဆိုင်နေတာပါ။ဒူးသမရာ Mike Pence ကလေဒက်အကယ်ဒမီကပုံမှန်ဘွယ်နှင်းသဘင်တွေနဲ့မတူပေမဲ့လည်းအခုလိုမျိုးမြင်ရတာအားတက်စရာပါလို့ပြောသွားတာပါလေဒက်ကျောင်းစင်လော်ရနာကကျမတို့တူလာမယ်ဆိုတာမသိပါဘူးဒါကြောင့်ကျမတို့အရန်ပျော်သွားပါတယ်ဘာလို့လဲဆိုတော့ကျမတို့ကိုအဝေးကနေမိန့်ခွန်းပြောမယ်လို့ပဲထင်ထားတာပါဒါပေမဲ့လူကိုယ်တိုင်လာတော့ကျမတို့အရန်စိတ်လှုပ်ရှားရပါတယ်လို့ပြောသွားတာပါလေဒက်ကျောင်းစင်တွေထဲက86ယောက်ကိုလည်းဒူးသမရာကသူ့မိန့်ခွန်းထဲမှာထည့်သွင်းပြောကြားခဲ့ပါတယ်လေဒက်တက်ဖွဲ့ရွှေရောင်တစ်စိမ့်နဲ့မတူပဲသူတို့ကငွေရောင်တစ်စိမ့်ကိုဝစ်ဆင်ထားပြီးတော့အစ်စ်ဖွဲ့ခဲ့တဲ့အာကာသတက်ဖွဲ့မှာတာဝန်ထမ်းဆောင်ကြရမှာပါတခြားနှစ်တွေနဲ့မတူတာကတော့အငယ်တန်းကဘိုလောင်းတွေမိသားစုတွေနဲ့တငယ်ချင်းတွေမပါဝင်ပါဘူးနောက်ပြီးစင်မော်တက်ပြီးဘွဲလက်မဲ့ယူတဲ့အစီအစဉ်လည်းမပါဝင်ပါဘူးလူသမရာမိုက်ပန့်စ်ကခင်ဗျားတို့တာဝန်ထမ်းဆောင်မှုအတွက်နိုင်ငံနဲ့စစ်ဦးစီးချုပ်သမရာရဲ့ကိုယ်စားကျေးဇူးတင်တယ်လို့ပြောပြရစီရည်မှန်းချက်မြင့်မြင့်ထားပါပြန်တန်းတိုက်ခိုက်အနိုင်ယူပါလို့ပြောသွားတာပါဘိုလော်ရာနာဟာလည်းစောင်းဦးရာသီမှာစစ်သူနာပြုဖြစ်ဖို့အတွက်သူနာပြုကြောင်းတက်အုံးမှာပါကယောဂါကြီးကိုရင်ဆိုင်ဖို့စိတ်အားတက်ကြွနေကြောင်းအခုလို့ပြောပါတယ် But if anything I've just been more eager အခုဆိုရင်ကျမကသူနာပြုပို့ပြီးဖြစ်ချင်လာတယ်လို့ကျမရေးစောင့်ရှောက်မှုတွေလည်းလုပ်ချင်ပါတယ်လို့ပြောသွားတာပါကျောင်းစင်ပွဲမှာတယောက်နဲ့တယောက်ဖတ်တာကိုတားမြစ်ထားတဲ့အတွက်ကိုနေရမှာပဲကိုနေပြီးဂုံပြုအားပေးခဲ့ကြရပါတယ်ခုလိုတားမြစ်ချက်တွေရှိနေပေမဲ့လည်းသူတို့ရဲ့ကျောင်းစင်ပွဲဟာကတ်ယောဂါကာလအတွင်းပုံမှန်လုပ်နိုင်တယ်ဆိုတာကိုပြသတဲ့လောက်ရအဖြစ်သမိုင်းမှတ်တမ်းဝင်သွားပြီးဖြစ်ပါတယ်ကျွန်တော်ငိမ့်ချမ်းပါ